ီးဒါ channel စာဖတ်သူတို့ရုပ်သံလိုင်းကနေပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ်ရှင်ပရိသတ်များအားလုံးအတွက်နေ့စဉ်ထုတ်သတင်းစာများမှာကောင်းလို့ရရာသတင်းကြားများကိုရွေးချယ်ပြီးတော့တင်ဆက်ပေးနေတဲ့မင်္ဂလာပါအစီအစဉ်ကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်ရှင်အခုပထမဆုံးအနေနဲ့မြမအလေးနေ့စဉ်ထုတ်သတင်းစာမှာသတင်းကြားများတစ်ပုဒ်ကိုရွေးချယ်တင်ဆက်ပေးကြပါတယ်ရှင်BRT ရင်ပေးနဲ့နောက်မှမောင်းနေရင်များတတိပိမောင်းနေရင်တတိပိနှိုးစောဆိုတဲ့အကြောင်းအနေနဲ့ပတ်သက်ပြီးတင်ဆက်ပေးကြပါတယ်။ရန်ကုန်မြို့တော်အတွင်း BRT Bus Rapid Transit ရင်များမကြမီစတင်ပြီးဆွဲတော့မှာဖြစ်ရာ BRT ရင်များဟာလမ်းရဲ့ရာဘက်ရင်ကျော်၌ဦးစားပေးမောင်းနေရမှာပဲဖြစ်ပါတယ်။အဆိုပါ BRT ရင်များဟာအင်ရှေရင်ကြီးများဖြစ်ကြသဖြင့်လမ်းဆောင်များမှာလဝဲလက်ရာကွေ့တဲ့အခါ BRT ရင်ကျော်အတိုင်းကွေ့ရာ၌အခက်အခဲဖြစ်ပေါ်နိုင်ကြောင်းတွေ့ရှိရပါတယ်။သို့ဖြစ်ပါ၏မော်တော်ယာဉ်ဤဥပဒေ148ကားငယ်နှင့်အညီ BRT ယင်များဟာလမ်းရဲ့တောင်ကျိုးနှင့်လွတ်ကင်းရန်အတွက်လမ်းအလဲဒုတိယယင်ကျော်ဘက်မှကတ်မောင်း၍အမြန်နှုံးလျှော့ချပြီးကွေ့မိဖြစ်ရာ BRT ယင်ဘေးနှင့်နောက်မှမောင်းတဲ့အခြားယင်များအနေဖြင့်သတိပြုမောင်းနှင်ပြီးကြပါရန်တိုင်းဒေသကြီးယင်စီကံထိန်းသိမ်းရေးကြီးကြပ်မှုကော်မတီကသတိပေးနှိုးဆော်ထားတယ်လို့သိရှိရပါတယ်ရှင်အခုဆက်လက်ပြီးတော့ဒီမိုကရေစီတူရီနေ့စဉ်ထုတ်တင်စာမှသတင်းကြောင်းအားတစ်ပုဒ်ကိုရွေးချယ်တင်ဆက်ပေးကြပါတယ်။ပထမဆုံးပုဂ္ဂလိကစေတက္ကသိုလ်ဖွင့်ရန်စာနယ်ဇင်းမိတ်ဆက်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတင်ဆက်ပေးကြပါတယ်။မြန်မာနိုင်ငံတွင်ပထမဆုံးပုဂ္ဂလိကစေတက္ကသိုလ်ဖြစ်လာမယ့် Victoria Oxford Medical University ကိုဖွင့်လှစ်ရန်အတွက်စာနယ်ဇင်းမိတ်ဆက်ပွဲအခမ်းအနားကိုတော့ယမန်နေ့က Victoria University College မှာကျင်းပခဲ့တာလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာပုဂ္ဂလိကစေတက္ကသိုလ်ကို2016ဇန်နဝါရီလတွင်ဖွင့်လှစ်နေတယ်မှာဖြစ်ပြီးတော့အဆိုပါတက္ကသိုလ်ကိုဖွင့်လှစ်ရန်အတွက်မလေးရှားနိုင်ငံမှာရှိတဲ့ MAHSA Medical University တို့နဲ့ချိတ်ဆက်ထားပြီးတော့ပြည်တွင်းမှာရှိတဲ့သမားတော်ကြီးများကလည်းသင်ကန်းစာများကိုပို့ချပေးနိုင်ရန်စီစဉ်ထားရှိကြောင်းသင်တန်းကာလအဖြစ်6နှစ်ခွဲကြာမြင့်မှာဖြစ်ပြီး Victoria University College တွင်ပြုလုပ်သောစာနယ်ဇင်းရှင်းလင်းပွဲအခမ်းအနားမှာသိရှိရပါတယ်ပုဂ္ဂလိကစေတက္ကသိုလ်ကိုထူထောင်ဖွင့်လှစ်ရခြင်းမှာတော့မြန်မာနိုင်ငံတွင်စေတက္ကသိုလ်6ခုသာရှိပြီးတက်ရောက်လိုသောဥယျာဉ်နှင့်လက်ခံနိုင်သောအင်အားမှာမျှတမှုမရှိတဲ့အတွက်အချို့မျှတသောဆရာဝန်အရေးအတွက်များပေါ်ထွက်လာစေရန်ဖွင့်လှစ်ရခြင်းဖြစ်တယ်လို့သိရှိရပါတယ်။လက်ရှိတွင်နိုင်ငံတကာစေတက္ကသိုလ်များမှစေပညာပွဲရရှိထားသူများအားမြန်မာနိုင်ငံစေပညာကောင်စီမှကျင်းပသောအရေးချင်းစစ်ဆောင်မှုပွဲဖြစ်ဆိုပြီးအောင်မြင်ပါကစာမလက်မှတ်များထုတ်ပေးလျက်ရှိကြောင်းကိုလည်းသိရှိရပါတယ်ရှင်အခုဆက်လက်ပြီးတော့မှစံတော်ချိန်နေ့စဉ်ထုတ်သတင်းစာမှသတင်းအကြောင်းအရာတစ်ပုဒ်ကိုရွေးချယ်တင်ဆက်ပေးကြပါတယ်ကိုစလေမှသည်တမရစီတို့စာအုပ်မိတ်ဆက်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတင်ဆက်ပေးကြပါတယ်စံတော်ချိန်နေ့စဉ်တွင်ပါဝင်ခဲ့သည့်စောင်းပါများအပါဝင်စာရေးသူကျော်သူရနိုင်အဝေယာဤကိုစလေမှသည်တမရစီတို့စာအုပ်ထုတ်ဝေမိတ်ဆက်ခြင်းနှင့်လှူဒန်းခြင်းအခမ်းအနားကိုတော့ရန်ကုန်မြို့ပူအောင်ကျော်လမ်းမှာရှိတဲ့ Home Media Group ခန်းမမှာကျင်းပခဲ့ပါတယ်။အဆိုပါစာအုပ်မိတ်ဆက်ပွဲကိုတော့စာရေးဆရာမကြီးကျူကျူသိန်း၊စာရေးဆရာကိုအင်းဝါ၊မင်းချမ်းအင်း၊သင်းကွဲလူ၊မတ်နွေ၊ကလော်အစရှိတဲ့စာပေရဝန်းမှမိတ်ဆွေများတက်ရောက်ခဲ့ကြပါတယ်။မိတ်ဆက်ပွဲအခမ်းအနားပြီးမှာတော့ရန်ကုန်တက္ကသိုလ်စာကြီးတိုက်သို့စာအုပ်50၊ဘဝတက္ကသိုလ်စာကြီးတိုက်ရေကူးမိတ်ဆွေများပရာဟိတာနဲ့စီးစာရိတ်ဂီလာနာဘိုးဘွားရိတ်တာတို့စာအုပ်များလှူဒန်းခဲ့တယ်လို့လည်းသိရှိရပါတယ်ရှင်။အခုဆက်လက်ပြီးတော့မှ The Voice နေ့စဉ်ထုတ်တဲ့သတင်းစာမှသတင်းကြောင်းအားတို့ကိုရွေးချယ်တင်ဆက်ပေးကြပါမယ်။အခမဲ့စီကူတာတဲ့တင်မော်ပသိမ်တို့ရောက်ရှိဆိုတဲ့သတင်းကြောင်းနဲ့ပတ်သက်ပြီးတင်ဆက်ပေးကြပါမယ်။ ARI တိုင်းဒေသကြီးတွင် Unity Marine Yangon Company Limited ရဲ့အခမဲ့စီကူတာပေးနေတဲ့ Swimming Chapter 2Poly 8858သင်မော်ဟာဆိုရင်ယမန်နေ့ကပသိမ်မျိုးမြစ်တာဦးတရားသို့ရောက်ရှိလာကြောင်းဒေသခံများချမ်းမှသိရှိရပါတယ် Unity Marine Yangon Company Limited ဥက္ကဋ္ဌမှာ AR တိုင်းဒေသကြီးတနုပြူမျိုးသားဖြစ်ပြီးတော့တိုင်းအတွင်ကားလမ်းမပေါက်သေးတဲ့စေကူတရန်အခက်အခဲရှိနေကြသောစေယုံစေကံများနဲ့ဝေးကွာစွာနေထိုင်ကြရတဲ့ပြည်သူများအတွက်ရည်ရွယ်ပြီးတော့စေကူတပေးမဲ့သင်မော်များတိဆောက်ကကြီးရွာများအထိတွားရောက်ပြီးအခမဲ့စေကူတပေးနေရခြင်းလည်းဖြစ်ပါတယ်ဖြာပုံကြိုက်လက်ဒီတရေမဦးပင်မြို့နယ်များမှာရှိတဲ့ကြေးရွာများတို့လစဉ်တရက်နေ့မှ23ရက်နေ့အထိအလှည့်ကျသွားရောက်ကုသပေးလျက်ရှိပြီးတစ်ကြိမ်လည်းရင်အနည်းဆုံးလူနာ600နဲ့900ကျားကိုကုသပေးနိုင်ခဲ့ကြောင်းဆွေမင်းဒေါက်တာတူတင်မော်မှာအရှိပေတရာ
အကျဉ်25ပြီရှိပြီးစီပီကန်တခန်စန်းသက်ခန်2ခန်းတွားကုတခန်တခန်တခွဲခန်တခန်စီးတူလောင်ခန်နဲ့ဧကန်းများပါဝင်ပြီးပြက်စစ်တအားကိုတော့ဆူလာစနစ်အသုံးပြုရယူပြီးတော့တင်မော့ကပတိန်ဦးဟန်ညွန့်နဲ့အဖွဲ့ကပြောကြားခဲ့ရလဲဖြစ်ပါတယ်အခမဲ့စီးကုတပေးနေတဲ့ဆွေးမင်းဒေါက်တာတူတင်မော့မှာအထွေထွေယောဂါကုဆရာဝန်2ဦးတွားဆရာဝန်2ဦးသူနာပြုကျွမ်းကျင်3ဦးတခွဲခန်မှု2ဦးတို့ပါဝင်ပြီးဆွေးမင်းဒေါက်တာ1ကိုတော့လွန်ခဲ့တဲ့4နှစ်ကျော်ကတိစောက်ခဲ့ပြီးယခုအခါစီးကုတမှုများမပြုတော့ဘဲနဲ့ဆွေးမင်းဒေါက်တာ3ကိုအလျားပေ130ပေအကျယ်30ပေဖြင့်တိစောက်ခဲ့ပြီးဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်အခုဆက်လက်ပြီးတော့မှစံတော်ချိန်နေ့စဉ်ထုတ်သတင်းစာမှသတင်းအကြောင်းအရာတစ်ပုဒ်ကိုရွေးချယ်တင်ဆက်ပေးကြပါမယ်။လေရင်မှုမြေပြင်တင်ကန်းစာတင်နန်းစင်းလက်မှတ်ပေးအပ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတင်ဆက်ပေးကြပါမယ်။လေရင်မှုမြေပြင်တင်ကန်းစာတင်နန်းစင်းပြည်သူ3ဦးအားအမေရိကန်နိုင်ငံသို့တွားရောက်နိုင်ရန်မြန်မာ SP Flight Academy ကရန်ကုန်မြို့ဆုလီရှန်ဂရီလာဟိုတယ်မှာတင်နန်းစင်းလက်မှတ်ပေးအပ်ခဲ့ပြီးအမေရိကန်လေကြောင်းပညာပါမုခလေကြောင်းအတက်ပညာရများကိုဟောပြောခဲ့ပါတယ်ရှင်။လေရင်မှုတအုပ်ဖြစ်ဖို့တင်းနေဆိုရင်မြေပြင်မှာအရင်တင်ကြရပါတယ်။ဝင်ဟင်မှာလေရင်မောင်းမှုအတွက်စာရွေ့တင်ရပါတယ်။ ground training အတွက်ပြီးသွားတဲ့3ဦးဇန်နဝါရီလ30ရက်နေ့ကဆိုရင်အမေရိကန်ကိုသွားရပါတော့မယ်။အဲဒါကြောင့်မယ်အမေရိကသွားဖို့တင်းနန်းစင်းပွဲလုပ်ပေးတာပါလို့ပြောကြားခဲ့ပါတယ်။ ground school ပြီးလို့တင်းနန်းစင်းလက်မှတ် certificate ပေးပြီးမြန်မာ SP Company Limited မှာ CEO ဦးကျော်ဝနကလည်းပြောဆိုခဲ့ပါတယ်။အဆိုပါကမ္ပဏီဟာဆိုရင်အမေရိကကန်ပြည်တော်စုမှာရှိတဲ့ Accelerated Flight Training Center နဲ့ပူးပေါင်းပြီးတော့ American FAA အသိမှတ်ပြုလေယာဉ်မှူးသင်တန်းများနဲ့ IATA စာမှုပွဲပြည်ဆိုမဲ့လေယာဉ်မောင်းလေယာဉ်မဲ့သင်တန်းများဖွင့်လှစ်ထားရှိခဲ့ရာ6လခန့်ကြာပြီလည်းဖြစ်ပါတယ်။လေယာဉ်မှူးသင်တန်းပထမအပတ်စဉ်မှာသင်တန်းသားများဟာမြေပြင်သင်ခန်းစာများပြည့်မြောက်အောင်မြင်ခဲ့ပြီဖြစ်ရာ American ပြည်တော်စုတို့လက်တွေ့လေယာဉ်မောင်းနှင့်သင်ကြားနိုင်ရန်တွားရောက်မှာလည်းဖြစ်ပါတယ်ရှင်။အခုဆက်လက်ပြီးတော့မှပြည်မြမာနေစဉ်ထုတ်တဲ့င်းစာမှတရင်ကြောင်းအပုပ်ကိုရွေးချယ်တင်ဆက်ပြီးကြပါမယ်။ကျမ်းမာရင်းနဲ့ညညွတ်တဲ့စီကိုစားသုံးပါကနှလုံးရောဂါဖြစ်နိုင်ခြင်းယောနေသွားနိုင်ဟုဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတင်ဆက်ပြီးကြပါမယ်။ကျမ်းမာရင်းနဲ့မညညွတ်တဲ့စီအစားအစာကျမ်းမာရင်းနဲ့ညညွတ်သောစီကိုပြောင်းလဲပြီးတော့စားသုံးလိုက်ပါကနှလုံးရောဂါဖြစ်နိုင်ခြင်းကိုလျှော့ချပေးနိုင်မွယ်ရှိတယ်လို့ Tef တက္ကသိုလ်ကမကြသေးမီကထုတ်ပြန်လိုက်တဲ့လေ့လာချက်ထဲမှာဖော်ပြထားပါတယ်။ပြေဝစီကိုရှော့စားပါကကျန်းမာရေးအတွက်ကောင်းတော်လဲမပြေဝစီကိုပိုစားသုံးလိုက်မယ်ဆိုရင်ကိုလက်စတရောတွေကျဆင်းစေပြီးခန္ဓာကိုယ်အတွက်မရှိမဖြစ်လိုအပ်တဲ့အဆီများကိုလည်းရရှိသွားလိမ့်မယ်လို့သူတည်တည်များကပြောဆိုခဲ့ပါတယ်။ကျန်းမာရေးနဲ့ညညွတ်တဲ့စီကိုစားသုံးပါကလူပေါင်းတသန်းဟာနှလုံးရောဂါမဖြစ်အောင်မိမိကိုယ်ကိုမိမိကာကွယ်နိုင်လိမ့်မယ်လို့အမေရိကန်နှလုံးအဖွဲ့အစည်းကြီးကလည်းဆိုထားပါတယ်။မပြေဝစီကိုပဲပုတ်စီပြောင်းဘူးနေကြစီတို့ဟုအခွန်မာတီအစေအစံများနဲ့ဆော်မွန်ငားကဲ့သို့သောငားများမှာတွေ့ရှိနိုင်ပြီးတော့ကဘာတလွားကမူဝါဒချမှတ်ရေးသမားတွေဟာဆိုရင်ပြေဝစီလျှော့ချဖို့ကိုပဲအာယုံဆိုင်လှုပ်ဆောင်နေကြပါတယ်။ဒါပေမဲ့အဲ့ဒီလိုပြေဝစီကိုလျှော့စားမဲ့အစားပြေဝစီနေရာမှာမပြေဝစီကိုလုံးဝအစားထိုးပစ်လိုက်မယ်ဆိုရင်တော့နှလုံးရောဂါကြောင့်ဖြစ်တဲ့သေဆုံးနိုင်ခြေကိုအများကြီးလျှော့ချပစ်နိုင်မှာပါ။ဒါအပြင်အသွင်ပြောင်းစီစားသုံးမှုကိုလည်းလျှော့ချဖို့လိုပါတယ်လို့ရင်းလေးလာချက်ကိုဦးဆောင်တဲ့ဒေါက်တာတဦးကပြောကြားခဲ့တာလည်းဖြစ်ပါတယ်ရှင်။အခုတင်ဆက်ပေးခဲ့တာကတော့မင်္ဂလာပါအစီအစဉ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဒီအစီအစဉ်အတွက်အသုံးပြုခွင့်ပေးသောနေ့စဉ်ထုတ်သတင်းစာများကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်လို့ပြောကြားရင်းနဲ့ပဲဒီကနေ့မင်္ဂလာပါအစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ရှင်။ပရိသတ်များအားလုံးပဲကျန်းမာရှင်လန်းကြပါစေရှင်။